မော်ဒန်၏အားလုံးဇန်နဝါရီ၁ရက်ကစပြ si ီ si းရင်ဆက်စီပြီးမှသာ ရှေ့တန်းတန်းတိုးရာအပောင်းရင်မှတ်ပုတ်တဲလုံငန်းတွေဆောင်ရွက်ပေးမယ်လို့ကောင်းလန်းပိုးဆောင်ရေးညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ပါတယ်။ထုတ်ပြန်ချက်မှာကောင်းလန်းပိုးဆောင်ရေးညွှန်ကြားမှုဦးစီးဌာနမှမှတ်ပုံတင်ထားတဲ့မော်တော်ယာဉ်တွေအနက် road safety အရေးကြီးတဲ့အများပြည်သူသယ်ယူပို့ဆောင်ရေးခီးသည်တင်ရင်တွေရင်မှန်မှန်စစ်ဆေးတာပြောင်းလဲတာတွေအတွေ့ရင်စစ်ဆေးတာ၊နေဝင်ရင်တွေကိုစစ်ဆေးတာတွေနဲ့အကျုံးဝင်တဲ့ရင်တွေတက္ကစီအငှားရင်တွေ၊ school bus ရင်တွေနဲ့နှစ်တန်းနဲ့အထက်အငှားရင်တွေကိုရင်စစ်ဆေးပြီးတက်တန်းတိုးဆောင်ရွက်ပေးလျက် ရလေလို့ပါရှိပါရယ်အခုအခါရင်းွေတန့်ခိုင်မှုကောင်းမွန်စေရင်းနဲ့အများပြည်သူဆိုင်ရာလမ်းတွေပေါ်မှာ NA ကင်းစွာတွာလာနိုင်ရဲ့အတွက်မြတ်ပုန်တေမော်တော်ရင်းွေအလုံးကို2025ခုနှစ်ဇန်နဝါရီ1ရက်ကစပြီးရင်းသက်တန်းတိုးရာအပအဝင်ရင်းမှတ်ပုန်တေလုပ်ငန်းတွေအတွက်ရင်းစစ်ဆေးပြီးမှသာဆောင်ရွက်ပေးတော့မှာဖြစ်တယ်လို့ကုံလန့်ပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနကအတိအေးထုတ်ပြန်ထားတယ်လို့သိရပါပါရယ်